ဝယ်တဲ့လူကလည်းဒါသူချစ်လို့ဆိုပြီးတလောက်တောင်ဈေးအများကြီးပေးဝယ်တာလေဒါနည်းတဲ့ပတ်စံမဟုတ်ဘူးအဲဘယ်လောက်လဲ3500နဲ့80ဆိုတာနည်းတဲ့ပတ်စံမဟုတ်ဘူးနော်အဲသူ့ကိုလည်းကျွန်တော် appreciate လုပ်ပါတယ်အဲကျွန်တော်ကမရောင်းနိုင်တာကလည်းမရောင်းနိုင်တာပေါ့နော်ပြန်ကောင်းမှမဟုတ်ဘူးဘသူ့ကိုမဆိုမရောင်းအဲ့လိုမျိုးရောင်းမှမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့အဲဟိုပါဗျာသူတို့ကကြတော့အဲ့လိုတလိမ့်ဆန်လို့သဘောထားတာမဟုတ်ဘူးခွေးလေးလို့သဘောထားတာမဟုတ်ဘူးကို့သားသမီးလို့ပဲဆိုတော့လာဝယ်ဆိုကို့ဟိုထားပါတော့မေဘေဘီကို့သားတယောက်ကိုကို့ကလေးတယောက်ကိုဟိုပတ်စံပေးပြီးတော့ရောင်းလိုက်ရမယ့်ပုံစံဖြစ်သွားမှာပေါ့နော်အသားချက်ကဘယ်လိုပြောအရန်ပြောတာပေါ့နော်ကျွန်တော်တို့ဟိုဒီကားလေးကိုစူးစားထားတဲ့ဟာကိုပရိသတ်တွေကဒီကားကိုအကြည့်ချင်ကြတယ်အားလဲအားပေးကြတယ်ပြီးတော့ကြတော့အဲကန်ကောင်းကိုအဓိကပေါ့နော်အဓိကကန်ကောင်းကိုလည်းအခုလိုဝိုင်းချစ်ပေးကြတာတွေ့ရတယ်ဆိုတော့အဲကျွန်တော်အဲ့လိုစိတ်လည်းလှုပ်ရှားတယ်ပျော်လည်းပျော်ပါတယ်ခင်ဗျဟုတ်ကဲ့ဟိုကလေကန်ကောင်းကိုလေဟိုအခုပေါ့နော်အရန်ဟိုဝိုင်းချစ်ပေးကြတာမြင်တော့လေအရန်လည်းပျော်တယ်ပီတိလည်းဖြစ်တယ်ပေါ့နော်ပြီးတော့ဒီကားလေးမှာဆိုလို့ရှိရင်လည်းဒါ team တစ်ခုလုံးပေါ့နော်သူပေါ့နော် driver ကစာအကုန်လုံးကကျွတ်ကျွတ်စစနဲ့ဟိုရိုက်ခူးထားတာပါပြီးတော့ကန်ကောင်းကလည်းဒီကားထဲမှာ ID နဲ့လှုပ်ထားပါတယ်ပေါ့နော်အဲ့တော့ဒီကားလေးကမကြင်လဲယုံနေတော့မယ်ဆိုတော့ပရိသတ်တွေအားပေးကြပါတရှိကြပါလို့ပြောချင်ပါတယ်ရှင်ကန်ကောင်းဆရာတော်မရှိလဲဦးသိန်းလည်းပဲတိုင်သွားမယ်ကောင်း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 ကျမကျောက်ကိုကိုက်သွားလို့တော့ပါခိုင်းတန်ပါပေါ့အခွေးလေးနဲ့ရိုက်ရအောင်ဆိုတော့ဒါခက်ခဲမှုကတော့လူနဲ့ခိုင်းတာခက်ခဲမှုရှိပါတယ်ဆမေးရောင်ကတော့လေးရှိတယ်အဲညမအများကြီးပေါ့နော်အဲ့ဒါတော့ဟိုဟာပုံမှန်ရိုက်တဲ့ရုပ်ရှင်ကားနဲ့မတူအဲတလိဆန်လေးနဲ့အဲရိုက်ကြတာခွေးလေးနဲ့ရိုက်ကြတာဆိုတော့မတူအပုံမှန်ကျွန်တော်တို့ဆိုပြင်ဆင်မယ်ဆိုရင်တော့လူနဲ့ရိုက်တဲ့ရုပ်ရှင်ကားကိုပြင်ဆင်တဲ့ပုံစံအတိုင်းအဲ့လိုမျိုး preparation လုပ်တဲ့အတိုင်းပေါ့နော် preparation လုပ်တဲ့အတိုင်းကိုပဲအဲသူ့အတွက်ကိုတည်တံ့ထပ်ပြီးကျွန်တော်ပြင်ဆင်ရတယ်ကံကောင်းအတွက်ပေါ့နော်အဲတန်ကောင်းတော့တည်တံ့ထပ်ပြီးပြင်ဆင်ရတယ်ကံကောင်းရှိကားနေပြီးတော့အဲကံကောင်းရှိကနေပြီးကျွန်တော်တို့ဒီကားထဲမှာပါတဲ့ item တွေထွက်လာဖို့အတွက်ကိုကျွန်တော်ဘယ်လိုလုပ်ရမလဲအတူရှိရဒီ item တွေကိုဘယ်လိုထုတ်ထွက်လာအောင်ယူရမလဲ तू ကတော့ဘယ်သိမလဲလေ तू ကတော့သိမှာမဟုတ်ဘူးဆိုတော့ဒီဟာကိုအတူရှိရနေပြီးထွက်လာအောင်ကျွန်တော်တို့ဘယ်လိုယူမလဲအဲဘယ်လိုရိုက်မလဲဆိုတဲ့ဟာကိုအဲကျွန်တော်အများကြီး production မှာသူ့အတွက်တည်တံ့ကိုတက်တက် breakdown ဖွဲ့ပြီးတော့ပြင်ဆင်ရပါတယ်ခင်ဗျာသူ့အတွက်ကိုတက်တက်ကိုပြင်ဆင်ရတယ်ဟုတ်ကဲ့အဲ့တော့ကားပြည့်ခဲ့ကလေးကကားတော့ training တွေလုပ်ပေးခဲ့ရဟုတ်ကဲ့ခင်ဗျာမရိုက်ခင်တည်းကခုန production timeline မှာရှိတဲ့အချိန်မှာလည်းကျွန်တော်ကံကောင်းအတွက်ကိုတီးတန့်ကိုကြိုပြီးတော့ပြင်ဆင်ရတယ်ပြင်ဆင်နေဆိုတော့အရင်ဆုံးသူ့ကို basic training တွေပေါ့နော်သူဘာမှကျွန်တော်ရှိရောက်လာတဲ့အချိန်မှာကျွန်တော်ကံကောင်းလို့နာမည်ပေးထားပဲရှိသေးတယ်သူဘာမှမသိသေးဘူးအဲ့မှာသူကဘာရှိလဲကျွန်တော်ရှိရောက်ရောက်ချင်းအချိန်မှာသူကနေမကောင်းပြီးတော့ပိန်ကန့်နေတာပဲအဲ့လိုမျိုးဖြစ်နေတယ်အဲ့တော့သူ့ကိုရောက်ရောက်ချင်းမှာလည်း training လုပ်လို့မရသေးဘူးအဲ့သူ့ကိုအရင်ဆုံးသူကပြောမယ်ဆိုယောဂါပါလာအဲ့ဟာအရင်ခုပြီးတော့မှသူအဲယောဂပျောက်သွားပြီးကျန်းကျန်းမာမာဖြစ်သွားပြီးဆိုတော့မှခုနပြောရဲ့ basic training အစလုံးအဲ့ basic training လုပ်ပြီးတော့သူက basic ကိုတည်သွားပြီးဆိုတော့မှနောက်ထပ် step တွေကိုထပ်ပြီးတော့အဲဒီဇက်ကားမှာပါတဲ့ဇက်ဝင်ကန်းတွေမှသူလုံးဝမဲ့ item ပေါ့နော်အဲ့ဟာတွေအကြမ်းမြင့်ကိုကျွန်တော်တို့ prepare အဲသူ့ကိုလုပ်တယ်သူ့ကို train ကြည့်တယ်လုပ်ကြည့်တယ်အဲ့ဟာကိုအဲ့အချိန်မှာ rather မှာကျွန်တော်ရိုက်ကြည့်အဲသူ့ကိုကြည့်နေတဲ့အချိန်မှာကျွန်တော်ကလည်းဘယ်လိုရိုက်ရမလဲဆိုတော့ဟာကိုကျွန်တော်ခေါင်းထဲမှာအမြဲတွေးနေရတယ်လို့ရှိရင်မရိုက်ခင်ဆိုလို့ရှိရင်ဒီကံကောင်းကိုစကားတွေထိုင်ပြောနေတာတညာလုံးเนาะဘာပြောနေတာတော့မသိထိုင်ပြောနေအဲ့တော့ကိုယ်ဆိုင်ကိုယ်နဲ့ကိုပေါ့ကျွန်တော်တို့ကပြောရမယ်နားလေလားမလားဟောမို့အဓိကစိတ်ဘူးလို့ပါအဲသူ့စကားတွေသွားပြောနေကျွန်တော်ပြောရမယ်နားလားဒါမနဲ့ပြန်ညာရရတော့မယ်အဲအာလိမ့်လိမ့်မနေတော့အပေခိုင်းတာလုံတော့ဒါမစိုးနဲ့တော့သူကနားလေပါဘာလို့ကျွန်တော်စိတ်ပူတာကအာသူတို့မလုပ်ဘူးဆိုကျွန်တော်ဘာမှလုပ်လို့မရတော့ဘူးလေအဲ့တော့သူတို့ခိုင်းမိုးအတွက်လည်းကျွန်တော်ခေါင်းထဲမှာတွေးထားသလိုသူတို့ရှိရနေချော့ချော့မိုးမိုးနဲ့ဒီရှူတင်ကိုအစင်ပြေပြေနဲ့ရိုက်လို့ရဖို့အတွက်လည်းကျွန်တော်စဉ်းစားရအောင်အဲ့တော့ကျွန်တော်ပြောတာသူပဲနားလည်မလဲဒါမှမဟုတ်တော့ပြောနေရပဲဟာနားတော့နားလည်မှာပါနဲ့ရှိရပါကံကောင်းမှဒီကားမှာကံကောင်းရဲ့ item တွေပါတယ်ကံကောင်းဒီတိုင်းပဲဗျာအဲသူကဒီတိုင်းပဲဟိုလုတ်ဒီလုတ်ဟိုလုတ်ဒီလုတ်အဲ့လိုမျိုးလုတ်နေတဲ့အဲကံကောင်းမဟုတ်ဘူးအဲသူနဲ့ဦးစင်းနဲ့က chemistry ရှိကိုရှိနေရမယ်ဦးစင်းနဲ့သူနဲ့ chemistry မရှိဘူးတန်ရုံးစင်မရှိဘူးပေါ့နော်ကမ်မစီမရှိဘူးဆိုတာတန်ရုံးစင်မရှိဘူးဆိုဒီကားကအလကားပဲအဲ့တော့ကံကောင်းကလည်းဦးစင်ကိုချစ်ကြမယ်ဦးစင်ကလည်းကံကောင်းကိုချစ်ကြမယ်အဲ့ဒီတန်ရုံးစင်ဆိုတဲ့နှစ်ယောက်ရဲ့ပတ်သက်မှုကိုဒီကားမှာကျွန်တော်မပြနိုင်ရင်ဒီကားကဘာမှလုပ်လို့မရဘူးပေါ့နော်အဲ့အဲ့ဟာကအရေးကြီးဆုံးပဲကံကောင်းကမယ်လွယ်ရအစ်စားမရဘူးသူလွယ်ရအစ်စားမရဘူးရောင်းလာလဲပါကြာတယ်အဲ့ဒါကဘာလဲကျွန်တော်လှမ်းမာတာပေါ့နော်
六边两把的，哎嘛，就那注意啊的，外边啦，就那这些外边啦咯，你刚刚加一铺砖，trainer 六边也是啊，高山步是吧？都都是安尼这些，都阿三段的，就那哎刚刚我double 的安尼指标，就那路正装每天的下午喏，上礼拜的哦，就那路今天碰见没有注意标，外边的，那外边也是啊，就那外边啊。冇干的啦，干的啦，都练的啦啦冇。标皮啊，所以就那话嘞，内脏噶啵，标皮内脏噶。话嘞，刚刚话帮嘛，阿妈路的路白的歪的路牛歪都阿路歪。你来你来，就那起码比较好嘞。阿妈路的路牛歪的歪的，那些歪的啊嘞，阿妈种啊，阿妈都阿片标皮啊啦啦片啊嘞，这这标干的歪啦片啊嘞，哎哈嘞，阿公话嘞。刚刚来路路，路那边多的吧？对，第五个问的，我嘛有点都把我个问了，我嘛就那现在找到下来呢，对不对？第五个问名了，哎，刚刚我就那两位了嘞，路 A 站的啊，你的先两位了。我帮忙问你的路吧嘞。哎，路没有了，冇办了。未来路话嘞，咋都七路左边的老东西，伢一边未来嘞，咋奶奶不生好，不老嘞，等伢伢奶，困难些做，奶奶不生好办咯。都我嘞，就那 appreciate 了吧嘞。就那咪养奶奶嘞，咪养奶奶办咯。完了说，就那伊妈刚刚妈的好，刚刚路边那边着闹得要死的，水东说，都奶都路边，边干土嘞说嘞是，哎路在路路边，边那路铺嘞嘞是。阿龙看那讲西港，西港是啊，哎嘛，哎呦，刚刚嘛么好，不都么说么养，阿龙没有养嘛么好不？那比如来说咯，我话不呀，这路假如阿路，这雷山路都无他那么好，奎里路都无他那么好，古达的米路呗，是吧？然后我说古，哦，他不咯没 ，maybe 古达的要古，古格里的要古，哦，不算比较养那样么帮人，撇多嘛不咯？阿龙没有么路就那么养那么好。哎，那没有龙王好吧？完了，今朝一讲嘞，地米啊，就点点嘛，喏，不晓得嘞，点点没有？今朝他看嘛，我话我哦 ，promotion 没落户，好人也来没落户，后来今朝我话我 promotion 落台没收，今朝有新加入嘞，今朝我话我 self promotion self marketing 落台没收，哎，一段讲没落，阿达个那个吧，今朝阿拉没有有新加入东厂比较，有新加入东厂嘞，阿边个嘛？ดีแกงกองหมดเนาะแกงกองอ่ะต้องชาบิจนโปรโมชั่นลงผู้เลยจนกองเนี่ยมาเลยไม่ชื่ออยู่เส้นแล้วไม่เส้นล่ะป่าวไอ้ห่าเลยจนเราซ้อมตีอ่ะดีไอ้900เนี่ยเปล่า50ไอ้ญาติเรามาจนเราหลั่นเปียวล่ะญาติแม่มาก็จนไม่สวยเตียวกูเปาะเนาะจนเนี่ยยินดีเลยจนไม่สวยเตียวเนี่ยเปจนตู่เนี่ยเปဖြတ်เนี่ยตู่เนี่ยเปဖြတ်เนี่ยဖြတ်เนี่ยตัวตู่อ่ะแหละโอ้บ่โหบ่รู้แจ้งมั้ยซอตะเกลาเวราละมั่วละเปียวๆเนี่ยตะเกลีเอาซ้องจ้ะมาเอาซ้องดีหว่าจ้ะมาเอาซ้องจ้ะมาจนโกบอกว่าแลมะเนียละตะเนียละไม่ดีไอ้တော့มาจนโกบอกว่าอ๋อดีโลดีโลเบ้เด้งาเมียวเล็งท้าตะโลผิดมาซุโลเมติท้าเนี่ยเทนโลแหละดีโลเบ้ลาเวณีเด้แกงกาวโหยาวยาวมายาวเนี่ยสันดาชีตะเกลีเวแม่ลูชีไม่ยาวเนี่ยสันดาชีเด้ส่วนတော့ยาวยาวไปเหมือนบ่เนาะတော့ကျွန်တော်တခါလဲသူကလည်းသူကကိုချစ်တယ်ကျွန်တော်ထပ်တော်ပို့ပြီးချစ်ဘာလို့သူကအမြဲတမ်းသူနဲ့လက်ပွန်းတတိပို့နေရတာဟုတ်တခါလဲအဖြေပြန်ပြလိုက်တယ်မရောက်ပါဘူးလို့ပဲကျွန်တော်ထားပြောပြောလိုက်တယ်ကျွန်တော်စောက်ဝင်တော့ရောက်ရရတယ်အဲ့တော့ကျွန်တော်စောက်ဝင်18သိန်းလားမသိဘူးအဲ့လောက်ပဲဝင်ခြင်းပြကျွန်တော်အတိအကျမေးတဲ့တစ်ဖြစ်အဲ့လို16သိန်း18သိန်း18သိန်းအဲ့ပတ်ဝင်ခြင်းပေါ့နော်အဲ့လောက်ပဲရှိရမင်းသားဖြစ်ပါသေးတယ်မင်းသားဖြစ်ပါသေးတယ်เออเออเบบี้ก็ขึ้นได้ว่ะเป็นได้ว่ะคุณน่ะน่ะไม่รู้เลยว่าจะเจอตัวอะไรกะลีโหเนี่ยอู้สุเลยตรุดาอะแกมีก็ดอกมาแม้ต้านไล่แกบ่เนาะแล้วกูรู้สึกว่าชิงเอาบลูเลยด้วยဟုတ်ဟုတ်ไอ้ห่าတော့လေကျွန်တော်ဘယ်လိုခေါ်ကျွန်တော်ဒီကားရဲ့ driver လည်းဖြစ်တာဟုတ်ဆိုတော့တကယ်လို့ကြားမယ်ဆိုရင်တော့ကျွန်တော်ပို့ပြီးတော့ဝမ်းတာတယ်အတိုင်းမသိဝမ်းတာတယ်ခြေနဲ့တဲခုံယူတယ်ကံကောင်းအတွက်လည်းပို့ပြီးတော့ပြောင်းမိမယ်ပြီးတော့ကျွန်တော်နိုင်ငံအတွက်ကျွန်တော်နိုင်ငံမှာမရှိသေးဘူးကံကောင်းကဒါပထမဆုံးဖြစ်မှာပေါ့เนาะကျွန်တော်နိုင်ငံမှာမရှိသေးဘူးပြီးတော့ထားမတော့maybe ဟိုဟာအိန္ဒိယမှာဆိုပြီးခဲ့တဲ့လွန်ခဲ့တဲ့နှစ်လားတနှစ်ကျော်လားမသိဘူး Charlie ကိုဘောလိဝုဒ်မှာစုပေးလိုက်တယ်အဲ့လိုပဲကျွန်တော်ရှိမှလည်းကျွန်တော်ချီရဒီလိုရုပ်ရှင်ကားတွေကိုကံကောင်းတာတကယ်လို့စုရခဲ့မယ်ဆိုရင်ကံကောင်းကပထမဆုံးဖြစ်မယ်အပြင်ကိုမှနောက်ထပ်ပေါ့เนาะစွန့်ဦးတင်တီထွင်ပြီးတော့လုတ်ချင်တဲ့စိတ်တွေဖြစ်လာမယ်ပေါ့เนาะလူငယ်တွေအတွက်ကျွန်တော်အတွက်ပြောရမှာမဟုတ်ဘူးလူငယ်တွေအတွက်နောက်ထပ်လူငယ်တွေအတွက်ဒီလိုကံကောင်းလို့ကားမျိုးမှမဟုတ်ဘူးတခြားအဲ့လိုမျိုးတတ်မှတ်ရိုးကြတဲ့ကွဲထွက်တဲ့ရုပ်ရှင်ကားမျိုးတွေထပ်ပြီးတော့ရိုက်ချင်တဲ့စိတ်မျိုးတွေဖြစ်လာမယ်ပြီးတော့ကျွန်တော်မြန်မာရုပ်ရှင်လည်းပို့ပြီးတော့ဒီထက်ပို့ပြီးတော့
ခုလိုမျိုးဖြစ်နေတဲ့ level ကနေပြီးတော့ level တစ်ခုနောက် level တစ်ခုရောက်လာမယ်လို့ကျွန်တော်ထင်တယ်ဗျ။အဲ့တော့ကျွန်တော်အနေနဲ့ပြောရရင်တော့ကံကောင်းအဲ့လိုမျိုးစုရမယ်ဆိုရင်ပြန်ချုပ်ရရင်တော့ကျွန်တော်အရန်ပျော်မိမှာပဲဝမ်းသာမိမှာပဲ။ဟုတ်ကဲ့ပါ။အဲ့တော့ဒီနေ့ဒါကံကောင်းကိုလာကြည့်ဖို့ပြန်ပြောင်းပေးပါဦး။ဟုတ်ကံကောင်းရုပ်ရှင်ကားကိုကျွန်တော်တို့လာမယ့်နိုဝင်ဘာလ24ရက်နေ့ပေါ့နော်။November 24 November 24ရက်နေ့မှာယုံတနိုင်ငံလုံးကယုံနေမှာယုံတင်ပြသတော့မှာဖြစ်တဲ့အတွက်ကံကောင်းကိုပေါ့နော်ကံကောင်းအဲ့မှာ ID နဲ့အများကြီးလုတ်ထားတယ်အဲ့တော့ကံကောင်းလေးရဲ့ ID တွေကိုလာပြီးတော့ကြည့်ပေးကြပါပရိသတ်တွေကကံကောင်းကိုဝန်ခံပေးကြပါအားပေးကြပါလို့ဖိတ်ခေါ်ချင်ပါတယ်ခင်ဗျာ